မင်္ဂလာပါအားလုံးတုံးတုံးပေါ့ကြလားကျွန်တော်မနေ့က93ချိန်ပြီးတယ်ကိုကပတ်တီးနဲ့ဝင်သွားပါတယ်ဗျာ3ကကျွန်တော်ပြီးခဲ့ပါတယ်33မှာထည့်ထိုးပါလို့ကျွန်တော်ပြောခဲ့ပါတယ်เนาะအခု33ထွက်သွားပါပြီမနေ့ကကိုပတ်တီးနဲ့ထိတယ်ညနေမှာ33အကွက်နဲ့မိပါတယ်ခင်ဗျာအားလုံးပေါ့ကြလားပေါ့ကြလားအားပေးမဲ့လူတော့မရှိသေးဘူးဗျာကျွန်တော် channel ဒါပေမဲ့ပေးတာပါ33လေးပေါ့ကြလားလို့ကျေးဇူးပါ